2018ခုနှစ်ရှစ်လပိုင်း10ရက်မင်္ဂလာရှိတဲ့နန္ဒကင်ကာကလမှာရဟန္တာဣဒာကြီးလေးကိုမြို့ရှင်မတေကြီးရဝတ္တစာရွှေစီကျောင်းတိုက်တွင်မှာဆင်းရဲခြင်းပါရတယ်။ငါရတ္တာတရားစကားမွေးမှာတရားဘဝနာအလုပ်ကြိုးစားအထောက်အကြောင်းရောက်ရှိလာရတယ်။ ဒါမှမဟုတ်သူတော်ကတော့မိမိတို့ကြိုးစားအထောက်နေကြတယ်။တတိပဒံဘာဝနာတရားလုံငန်းစဉ်နဲ့ပတ်သက်ပြီးတော့နားလေစရာလေးတွေသိစရာလေးတွေလိုအပ်နေတဲ့ယောဂီတို့အတွက်ကြည်ပေးပြီးတော့ပြောပါမယ်။အခုပြောမယ့်စကားတွေကယောဂီတိုင်းအတွက်တော့ လိုအပ်မယ်မဟုတ်ပါဘူး။ဒါပေမဲ့လိုအပ်နေတဲ့ပုံကိုယ်တွေအတွက်တော့အလွန်မှတန်ဖိုးကြီးလိမ့်မယ်လို့ထင်ပါတယ်။ဒါကြောင့်ဒီစိတ်ကလေးကိုထားတတ်ဖို့စိတ်ထားတတ်ဖို့ကအရမ်းမအရေးကြီးပါတယ်။စိတ်မထားတဲ့လို့ဒုက္ခရောက်နေတာ ဒါကြောင့်တရားရှုမှတ်ရင်းနဲ့တရားစကားနားထောင်ရမယ်။တရားနားထောင်ရင်းနဲ့လည်းပဲတရားရှုမှတ်ကြမယ်။စိတ်ထားလေးတွေမထားတတ်လို့စိတ်တွေမတည့်လို့မစင်းရဲတဲ့မဲနဲ့စင်းရဲနေရတယ်မလေးလံတဲ့မဲနဲ့လေးလံနေရတယ်။ အဲ့ဒီလိုမဖြစ်အောင်တွေးမိတာလေးတွေမြင်မိတာလေးတွေကိုပြောချင်ပါတယ်။တကယ်ဆိုရင်ဒီစကားလေးတွေကတရားစကားစတဲ့နေ့ကစပြောစရာကောင်းလွတ်လွတ်လပ်လပ်ပေါ်ပေါ်ပါပါရှိနေစီစဉ်နေစိတ်ကလေးတွေကိုတရားစကားဝဲရောက်လာပြီဆိုတော့ ပဝင်ခြင်းကပြောင်းသွားတယ်။မမြင်ဘူးတဲ့မတွေ့ဘူးတဲ့လူတွေကြားထဲမှာနေရတယ်။ကိုကျင်လေကျဆန်းနေကြမဟုတ်တဲ့နေရာမှာရောက်လာတယ်။အဲဒီတော့တစုံတစ်ခုဘာမှမသိညာမှမသိတဲ့ထီအားတစ်ခုကတာမန်လူတွေကိုလွှမ်းမိုးနေတဲ့တယ်။အဲ့တော့ကိုယ်စိတ်ထဲမှာ ကိုနေရာလေးကိုကိုစိုးကိုယ်ပိုင်နေတယ်လို့မျိုးစိတ်ကလေးထားပါ။စီမဲကမ်းမဲ့ဗျံပလာနေရမယ်လို့ဆိုလိုတာမဟုတ်ဘူး။ကိုယ်အိမ်ကိုစိတ်ချမ်းသာလက်ချမ်းသာအစိုးတရားနေတယ်လို့မျိုးနေနေခြင်းနဲ့အတိမတာစိတ်ထဲမှာကြောက်ရွံ့မှုထိတ်လန့်မှု ရှိမှုဒါတွေဟာစိတ်ကိုပင်ပန်းစေနေတယ်။ဒါကြောင့်ဘယ်လိုပတ်ဝန်းကျင်ရဲ့လွှမ်းမိုးမှုမှမခံစေခြင်းမှုစိတ်ထဲမှာဘာဖြစ်အားမှမရှိစေခြင်းမှုဘယ်သူကမှနှိမ့်ဆက်နေတာမဟုတ်ဘူး။ဘယ်ရာကမှကိုယ်ကိုပင်ပန်းအောင်လုပ်နေတာမဟုတ်ဘူး။ဒါကြောင့်ကိုယ်စိတ်ထဲမှာဘာပင်ပန်းမှုရှင်ရဲ့မှုမှ မရှိပါစေနဲ့။ကိုကောင်းတာလို့ဖို့မြင့်မြတ်တဲ့အခြင်းကိုကျင့်ဖို့လာတာ။ဘာစိတ်ရှင်ရတဲ့အမှမရှိဘူး။တန်တန်နဲ့မြစီကံလေးနဲ့အညီနေပြီးတော့တရားကိုကြိုးစားအထုတ်နေမယ်ဆိုရင်အားလုံးကလည်းကျင့်တတ်နေတာပဲ။ကိုကိုယ်ကိုယ်လည်းကျင့်တတ်မှုရနိုင်တာပဲ။ ဒါကြောင့်လွတ်လွတ်လပ်လပ်ပေါ်ပေါ်ပါပါချမ်းသာတဲ့စိတ်ကလေးနဲ့နေစေခြင်းနဲ့နောက်တစ်ခုကဒီလုပ်ကိုလုပ်တော့မယ်ဆိုတော့ငါရတ္တာတရားအထုတ်တဲ့တာဝန်ကြီးကိုယူမယ်ပေါ့ကိုယ့်ရဲ့စာရေးဝေးရေးနေရေးဘာမှလောက်ဘာမှလိုလေးစေးမရှိအောင်
Chang dai ka da wan yu da re. Ado ko wa le be ko ye da wan ko chi ya me po. Ko da wan ga ba le. Tia bhavana a thot de long gan ko lou ya me da wan ma be. Tia belo a thot ya re so da. Ti ja bi da phit de twa ja. Tri le tha phi lo ni da ko wa. ကိုတောင်းကိုကြည်အောင်လုပ်နေတာတော့ဒီနေရာမှာအဲ့ဒီတောင်းကိုထမ်းနေနေရာမှာမလေးလံစီခြင်းမူကြောက်လာပြီငါ၅ရက်နေရာတော့မေငါ၅ရက်စလုံးတပြိုင်တည်းနေလို့ရတာမဟုတ်ဘူးစိတ်ထဲမှာ၅ရက်၅ရက်ဆိုတာကြီးကလွှမ်းမိုးမနေစီခြင်း တကယ်ကတရပြီးမှတရနေရတာတရမှလည်းတဏှာကြီးပြီးမှတဏှာကြီးနေရတာတဏှာကြီးမှလည်းပဲတမိနစ်ပြီးမှတမိနစ်နေရတာတမိနစ်မှတော့မှတစ်စက္ကန့်ပြီးမှတစ်စက္ကန့်နေရတာတော့တာဝန်တွေကိုအကုန်လုံးရှုပြီးတော့တပြိုင်တည်းထမ်းမထားနဲ့ခွဲခြားစိတ်ပြန်ပြီးတော့ထမ်းမယ်ဆိုရင်အများကြီးပေါ့ပါပါရှိနိုင် ဆိုကြပါစို့ခြေမောင်းခေါလို့တရားထိုင်တော့မယ်ဆိုရင်အော်တဏှာကြီးတော့ငါထိုင်ရအောင်မယ်ဟောလူကထိုင်နေနေရမရောက်သေးဘူးစေကတဏှာကြီးသာကြီးတွေးပြီးတော့လေးတော့တဏှာကြီးလုံးလုံးတခါတည်းထိုင်လဲရတာမဟုတ်ဘူးတစ္ဆကံချင်းထိုင်ရတာ ခွဲကျန်းစိတ်ဖြာတဲ့ရင်ပေါ်တာပေါ့ထင်းစည်းစည်းကိုတစည်းလုံးပကုံးပေါ်တင်ထားမယ်ဆိုရင်လေးတယ်ထင်းစည်းကိုဖြေပြီးတော့တချောင်းချင်းတည့်ရမယ်ဆိုရင်တော့အများကြီးပေါ့နိုင်တယ်ဒါကြောင့်လေးလံမနေတဲ့မို့နားလည်နေတယ်ကိုယ့်ကိုယ်စဉ်းစားထိုင်ရတော့မယ်ဆိုရင်စိတ်ကလေးသွားသလား ဘာလို့လေးသွားတာလဲထိုင်မြည်ဆိုလို့ရှိရင်လည်းပဲပြီးကနေမှာခြေမောင်းခောက်တော့မယ်ဆိုပြီးတော့ညှော်နေသလားပြီးလို့ခြေမောင်းလည်းခောက်လိုက်ပြီဆိုရင်စိတ်ထဲမှာအော်ပြီးပြန်ပေါ့ဆိုပြီးတော့ပေါ့သွားသလားဘာလို့ပေါ့သွားတာလဲရန်စင်သားတွေကောက်ထိုင်ရတော့မယ်ဆိုရင်လေးသွားတယ်ပြီးရတော့မယ်ဆိုရင်ပေါ့သွားတယ် အဲ့လိုဆိုရင်တရားထိုင်ရတာကြီးကစိတ်ထဲမှာဆင်းရဲတဲ့လူကြီးတစ်ခုကိုလောက်ရတယ်လို့များဖြစ်နေသလားအဲ့လိုမဆင်းသာတော့အဲ့လိုကြီးများဖြစ်နေသလားလို့တချို့လူတွေအတွက်တွေးတဲ့နေဘာလို့အဲ့လိုဖြစ်ရတာလဲဒါဦးဇင်းတို့ကိုယ်နိုင်လည်းပဲအဲ့ဒီလိုအတွေးမျိုးတွေအဲ့ဒီလိုခံစားချက်မျိုးတွေကိုဖြတ်တန်းပိုးပါတယ်ထိုင်ရတော့မယ်ဆိုရင်မဖြစ်လို့သာသွားရတယ်စိတ်ကမပြောဘူး ပြီးတော့မယ်ဆိုလို့ရှိရင်ဒီထဲမှာလည်းပျော်သွားတယ်ဘာလို့အဲ့လိုဖြစ်ရတာတော့ထိုင်နေရတဲ့အချိန်မှာဆင်းရဲမှာဆိုးတာပါပဲဒီကမှာဒီတယောက်ကပြောတယ်မထိုင်နိုင်မှာဆိုးလို့ဘာလို့မထိုင်နိုင်မထိုင်နိုင်မှာဆိုးတာတော့ဆိုတော့ပြင်းရမှာဆိုးလို့ထိုင်နေတော့မှခဏခဏပြင်နေရမှာဆိုးလို့ ပြင်းရတာကတကယ်တမ်းကပြဿနာဖြစ်ပါဘူးမခံနိုင်ပြင်ဖို့ပါပဲပြဿနာကအဲ့ဒီဖြစ်နေတာပြင်းနေတာကိုမသိတာကပြဿနာကိုလုံးနေတဲ့အဓိကလုံငန်းကဘာပဲဖြစ်ဖြစ်အတီကလေးရှိဖို့တတိကလေးကတ်နေဖို့အတီကလေးထားဖို့လေ့ကျင့်နေတာပြင်တာမပြင်တာကပြဿနာမဟုတ်ဘူးသိတာမသိတာကပြဿနာ လမ်းလျှောက်ရင်းနဲ့တောင်တရားအထုတ်လို့ရတယ်ဆိုမှတော့ယင်နေရင်းနဲ့ဘာလို့တရားအထုတ်လို့မရရမှာတော့တရားအထုတ်တဲ့အချိန်မှာတိဖို့တော့ဘာမှအရေးမကြီးဘူးလို့နားလဲရတယ်။ဒါကြောင့်ဘာပဲဖြစ်ဖြစ်ကောင်းကောင်းဆိုးဆိုးတိနေအောင်လုပ်ရတယ်။အဲ့ဒါဘာလဲဘလို့ဖြစ်လာတာလဲပြီးရင်ဘလို့ဖြစ်သွားတာလဲ
ตรีเตียนเนี่ยจริงอาภิเษกไอ้เมโหเนี่ยอาภิเษกโหตีနိုင်တယ်တချို့ကလည်းပြောကြတာရှိတယ်အတွေးတွေကများတယ်ဘုဒ္ဓဘာသာလုံးမတွေးဘူးကုတရားအထုံးမအတွေးတွေကများလို့စိတ်ပြတ်တယ်ဗျာအတွေးတွေကစိတ်ပြတ်เสียမဟုတ်ပါဘူး အတွေးတွေကလည်းပဲဖြစ်เสียအကြောင်းရှိလို့ဖြစ်လာတဲ့အနန္တဘာဝတရားတစ်မျိုးပဲအတွေးဆိုတာစိတ်ပြရမယ့်အရာမဟုတ်အတွေးဆိုတာတိရမယ့်အရာလို့ဖြည်းဖြည်းလေးလေးနားလည်ရမယ်အတွေးတွေများလို့စိတ်ပြတချို့ကြတော့အဲ့ဒီစိတ်ပြတာကြီးကိုလည်းထပ်ပြီးတော့စိတ်ပြအတွေးတွေကိုလည်းစိတ်မပြတ်နဲ့စိတ်ပြတာကြီးကိုလည်းထပ်ပြီးတော့စိတ်မပြတ်ပါနဲ့ ဘာကြောင့်မှစိတ်မပြည့်နဲ့စိတ်ပြတ်တာအကုသိုလ်ပဲတရားအထုတ်တယ်ဆိုတာအကုသိုလ်မဖြစ်အောင်နေတာဖြစ်နေတာဒီအကုန်လုံးကစိတ်ဆရာအကြောင်းရှိလို့ဖြစ်နေတာအဲ့ဒါတွေကိုကိုယ်တော်ကသိအောင်လုပ်ဖို့ပဲတချို့ကြတော့လည်းဒုက္ခဝေဒနာတွေကိုကြောက်ကြတယ် ဒါဆိတ်ရတဘာဝပါပဲဆိတ်ကဒုက္ခဆိုရင်ကြောက်တယ်ဒုက္ခဆိုရင်ကြောက်တယ်အဲ့ဒါတရားအထုအမှကြောက်တယ်ဆိုတာအကျဉ်းမြန်ဖြစ်ခန္ဓာခက်မှာအနေရခက်မှာကိုကြောက်တာပါပဲအဲ့တော့အဲ့ဒီဒုက္ခဝေဒနာတွေဆိုတာကအမြဲတမ်းဖြစ်နေတာကမဟုတ်ပါဘူးနားလည်းရှင်လည်းအမြဲတမ်းနားနေတာမဟုတ်ပါဘူးဒုက္ခဝေဒနာလည်းကြောက်ရမယ့်အရာမဟုတ်ဘူး နားလည်အောင်လုပ်ရမယ့်အရာသူ့အကြောင်းကိုကောင်းကောင်းသိအောင်လုပ်ရမယ့်အရာဒုက္ခဝေဒနာလေးနဲ့တွေ့ရင်အစဉ်မပြေရသည့်ဖြစ်လာရင်စိတ်ကဘလို့တုံ့ပြန်နေလဲတုံ့ပြန်နေတဲ့စိတ်ရဲ့ဝါဒနာကိုလည်းသိအောင်လုပ်တဲ့စင်ရတာကိုကြီးသိရမှာမဟုတ်စင်ရလာရင်စိတ်ကဘလို့လုံးနေတော့ဘလို့တုံ့ပြန်နေတော့ စိတ်ဝင်စားတဲ့အကောင်းနဲ့စိတ်လုံးစိတ်ဝင်စားတဲ့အကောင်းနဲ့မရှိဘူးလို့ထင်တယ်။ဆိုကြပါစို့။ရားလာပြီဆိုရင်အော်တိုမက်တစ်စိတ်ကကုတ်ချင်တယ်။ဒါပါလေ။ရားလာကြီးကကုတ်လိုက်ရင်ပျောက်တယ်ဆိုတဲ့အသေးကြီးကရှိတယ်။ရားလာကြီးကိုမကြိုက်ဘူး။မကြိုက်တာကဒေါသပဲ။ ကိုယ်လိုက်ရင်ကိုယ်လိုက်ရတဲ့အရာသာကိုကြိုက်တယ်။ရားလာလေးကိုဖြောင်းလိုက်ရတယ်၊ကုတ်လိုက်ရတယ်။အဲ့ဒါလေးကိုကြိုက်တယ်။အဲ့ဒါလေးကိုရားကျင်တယ်။အဲ့ဒါကလောဘပဲ။ရားတဲ့အချိန်မှာလောဘနဲ့ဒေါသကလွန်ဆွဲနေတယ်။ရားလာပြီမကြိုက်ဘူး၊ဒေါသလေးဖြစ်တယ်။ ကိုယ်ကိုယ်လိုက်ရင်သူများမြင်မှလည်းရှိုးတယ်ကိုကိုကိုယ်လည်းပဲတတ်မှတ်ထားတာကိုငါရလည်းမကိုဘူးနာလည်းမရွှေဘူးစိတ်ကအောင့်နေလုံချင်တာကအလွန်ပဲမလို့ရဘူးမလို့ရဘူးဆိုစိတ်ကဆင်းရဲဒေါသတွေဖြစ်တယ်နောက်တော့လောဘကပဲနိုင်သွားတာများပါတယ်ကိုယ်လိုက်တော့မယ်အရာပြည့်တဲ့အရာသာကိုမရရင်မနေနိုင်ဘူး ကိုယ်လိုက်တော့မယ်ဆိုတာကိုယ်လိုက်တယ်ကိုပြီးတော့စိတ်ကလည်းပဲစိတ်တိုင်းမကြအောင်ငါဒီတစ်တိုင်းမှာကိုယ်လိုက်မိပြီဒါပါလေရားတာကိုလောက်ပဲစိတ်ဝင်စားနေတာရားတာကိုတုံ့ပြန်နေတဲ့စိတ်ကိုကြတော့သတိမထားမိတော့စိတ်တွေကဖြစ်ချင်တယ်လို့ဖြစ်နေတာအဲ့ဒါတွေကသိရမယ့်အရာတွေပဲ တရားအထုတ်တယ်ဆိုတာဘာမှစမ်းစမ်းကြဲကြဲကြီးမဟုတ်ကိုယ်မှဖြစ်နေတဲ့တဘာဝတရားယုတ်တဘာဝတရားမျိုးစုံနံတဘာဝတရားမျိုးစုံဒါတွေကိုအမှန်တိုင်းသိအောင်လေ့လာတာစူးစမ်းတာအမှန်တိုင်းသိအောင်ကြိုးစားတာအစကတည်းကဥမာတော့မတူကွဲပြားခြားနားတဲ့ ယုံနာတို့ရဲ့တဘာဝလေးတွေကိုသိနိုင်တယ်မြင်နိုင်တယ်ပေါ့
ဝေဒနာဆိုရင်လည်းအမျိုးမျိုးပဲစိတ်တွေဆိုရင်လည်းအမျိုးမျိုးပဲရုပ်ရဲ့တဘာဝတွေကလည်းအမျိုးမျိုးပဲတစ်မျိုးပြီးတစ်မျိုးတစ်မျိုးမဟုတ်တစ်မျိုးဖြစ်เสียအကြောင်းအားလျော်စွာဖြစ်နေတာရားရရှိတော့ရတာပေါ့ထိုင်ပိုင်းတွေကငိုက်เสียရှိတော့ငိုက်တာပေါ့အနေခင်ဓမင်းတွေကအများကြီးစားဘိုက်ကလေးတရားထိုင်ပြီးဆိုတော့အဲ့ဒါငိုက်တော့တာမငိုက်တင်ဘူးလို့တည်တဲ့အတိကတတိငိုက်နေတာကငိုက်နေတာပဲအဲ့ဒါတွေကိုလည်းပဲအခြေခံနားလည်မှုတည်အောင်လုပ်မယ်ဆိုတာ ਨੇ ခိုင်ခိုင်မာမာဆုံးဖြတ်ပြီးတော့တည်ဖို့ပဲကြိုးစားဘယ်ရာမှစိတ်ပျက်စရာမဟုတ်ဘယ်ရာမှတက်မက်စရာလည်းမဟုတ်ဘူးလို့နားလည်ထားရအဲ့ဒီနားလည်မှုကိုလက်ကင်ထားပြီးတော့အရာတိုင်းကိုတည်အောင်လုပ်မယ်ဆိုတဲ့စိတ်ထားရမယ်စိတ်ကလေးကထားတယ်ရင်တည်တာပဲထားတယ်ရင်ချမ်းသာတာပဲဒါကြောင့်တကယ်အရေးကြီးတာကဘာပဲဖြစ်ဖြစ်ဖြစ်နေတဲ့အတိုင်းလေးတည်နေဖို့ပါတည်ပြင်ထားခဲ့ပါအဖြစ်သေးတာကိုကြိုးပြီးတော့လည်းမတည်ပါနဲ့တည်ပြီးသားကိုလည်းပြန်တွေးနေပါနဲ့ညာတော်အဖြစ်တော့စိတ်ကဖြစ်ပြီးသားမှာညှိပြီးတော့ကြံရစ်တာလည်းများတယ်လို့ထင်ပါတယ်တကယ်ဖြစ်စဉ်ကဘလုံးများများဆန်းဆန်းသွားနေတာတတိဝရိယကအာနေတော့မလိုက်နိုင်ဘူးတစ်ခုကိုတိလိုက်တယ်နောက်တစ်ခုကဖြစ်နေပြီအဲ့ဒါကိုမတိနိုင်ဘူးသောသောကတိခဲ့တာနဲ့ပတ်သက်ပြီးတော့ပြန်ပုံဖော်နေတယ်ပြန်တွေးနေတယ်တကယ်အလုပ်လုပ်ပြီးဆိုရင်စိတ်ကနောက်ကျကြံရတာပဲများတယ်ဒါကြောင့်တည်ပြန်ထားခဲ့လိုက်ထားခဲ့လိုက်ဆိုတာလည်းပဲဒီတိုင်းထားခဲ့လို့မရဘူးစိတ်ကအလေးအကျဉ်းကြီးပြန်ပြန်တွေးနေတာတားနိုင်တယ်များဖြစ်ဖြစ်နေတာကိုအမိလိုက်ပြီးတော့အတိတွေစိတ်အောင်ကြိုးစားရမယ်အရင်နယ်လေးဖြစ်ဖြစ်နေတာတည်သွားတိတော့တမျိုးပြီးတမျိုးဖြစ်နေတာတိအောင်လာလို့သူပါလဲဆိုတာပို့ပြီးတော့နားလည်လာနိုင်မယ်ဘယ်တိစရာဘယ်တိတိတံဘိုးအတူတူပဲဘယ်ရှုမှတ်စရာဘယ်ရှုမှတ်ရှုမှတ်တံဘိုးအတူတူပဲဘာလေးကိုတိမှတကယ်အလုပ်ဘယ်ဟာကိုသိရင်တော့တကယ်အလုံးမဖို့လို့ခွဲခြားမထားပါနဲ့ဘုံလုံးဟာဖြစ်နေတာတွေဟာရုပ်တည်နံနေကြီးပါပဲအတန်ကြာရလို့များစိတ်မပြတ်လိုက်ပါနဲ့အတန်ဆိုတာလည်းပဲသိရမယ့်အရာတစ်ခုပါလောကကြီးကတဘာဝတရားပေါင်းများစွာနဲ့ဖွဲ့စည်းထားတာခုလုံးနေတဲ့အလောက်ကအလွန်ကြီးကျယ်ပါတယ်။တဘာဝတရားများစွာနဲ့ဖွဲ့စည်းထားတဲ့လောကကြီးအကြောင်းကိုသိအောင်ကြိုးစားနေတာ။အထူးသဖြင့်မိမိခန္ဓာလေးဟူသောလောကကြီးအကြောင်းကိုသိအောင်လုပ်နေတာ။ဒါကြောင့်အတန်ဒီကြားရင်ဘလို့ကြားသလဲ။ဘုရားကဦးဇင်းလေးတဘာပြောတယ်။အတန်ကြားပြီဆိုရင်တဲ့စိတ်ကဆောင်းပေါက်ကြီးတွေကိုရောက်သွားတယ်ဆောင်းပေါက်ကြီးနာကြားနေလို့ထင်ရတယ်တဲ့။နာကြားတယ်ဆိုတာနာကြားတာပါ။တို့တော့ကြားတိုင်းကြားတိုင်းအတန်လာရအရာကိုစိတ်ကမှန်းတက်နေတော့ဘယ်နာကြားတယ်ဟိုနာကြားတယ်ဒီနာကြားတယ်အော်တိုမက်တစ်စိတ်ကသူ့အလုပ်သူ့လုပ်တာပါ။တင်ညာနဲ့ပေါင်းပြီးတော့မှတ်ထားတာလေးနဲ့ပေါင်းပြီးတော့အလုပ်လုပ်တာ။တကယ်တမ်းကကိုနာထဲမှာကြာတိစိတ်ဖြစ်တာ
เนี่ยวานี่ตีเอาลงมาไม่ถ้าเรียกสิ่งเนี่ยไม่ตีไหนเนี่ยไปลูกเรียนเนี่ยมาสั่งตะบีรอบชีทุลุยาเรียนอย่างนี้มั่วกว่ากูไปน้าเลี้ยงลูกมาถ้าอย่างเป็บชีนี่เด็ดมาวัดยาวมาเช้ามาถ้าวานี่สิเดียมาเทียนชาเรียนมาเนี่ยมีอะไรอดีตมาอยู่ไรบ้าง พี่ยังทำไงวะตัวน้ามาเลยกันยิ้มในยี่ปานเนี่ยถ้าทำเช่นนี้อะไรก็ทะเลจะป่าพาเว็บสิบสิบตีบุยอะยี่จีโร่ลูกมันก็เนี่ยขยุ่ยเจ็ดสิบเดือนลูกป่าได้ยังไม่งอนสโลปยาย แต่ทุ่มไม่มองสโลปยาอีเปียวเลยดัมบูพิชลุมยาเนี่ยสมมาตุคุชีเดียอัตุนีจ่าปกุลิการุจ่าบุบิดาแต่ไม่ที่สมมาอัตุการะโยกีเว็บสิบเจ็ดอัตุนีจ่าโยกีเว็บสิบเจ็ดที่เดนเนี่ยที่บิดาสุนีเลยมันไม่เดมูอะไรรู้ พี่เอาเลยมันลงเนี่ยพี่เอาเลยมันลงเนี่ยพี่ดับจะดับที่ว่าสิพามาพี่เอามันลงนี่เด็กแต่ว่าเดียร์เดียร์ตัวดูจังจูเสียสับปีรบพี่นี่ละพี่เสียจังสิ่งพี่มาเลยดามยาสิเมียพี่นี่อะไรก็โกสันต์ตัดดีจังพี่นี่ละมุจังเดียร์ดีจังพี่นี่ละ พาวมาที่เกิดงาคูพันธีลุยารามาวัดดูจังจูเสียสบีรบเช่นนี้ละเจ้าเอาเลยมาลงนี้เด็กจีเสียสิ่งพิมพ์มาไหมใจใจไม่ใจใจตัดดวายตัวเงยกดเดตัวมิชิวจีเสียจังสิ่งพิมพ์ตาคูพมุ่งโยนี่เด็กดันนิจานี่เด็กจ้าเดียจังสิ่งจ้ามาโนจ้าจิมุสุลุเมียว น่าเลยก้าวหนีเราดาเล็บเช่นเราดีใจว่าที่รู้ชีวิตมีมาจ้าสิไม่เชื่อเอาประตูมามาอริสวรรค์ตัดดีไม่ชีว่าเอาแต่ยังเชื่อใจเจ้าสิ่งเชื่อมาเชื่อเอาเลยมันลงเนี่ยเชื่อเอาเลยมันลงเนี่ยเชื่อดามเชื่อดาตีว่าสิเชื่อเอาเราโดนล้อว่า พี่เอาลูกโดดโดดละพี่ดับจะดับไม่ตีหรอกโมหะเลยก้องไรด่าพี่เช่นนี้ละพี่เอาลูกนี้ละเดี๋ยวอาทิตย์เดียวสุดาพี่เอาลูกนี้ละมโหบุตีเอาลูกนี้ละพี่เอาอะไรมาลูกนี้จีนเดินสิจีสิได้มาจากเดินสิจีมาทายพี่เอาไม่ลุ จะเอาลงยันโดดาวินเนี่ยพี่เอาลงยันโลภาวินเนี่ยพี่ดาบจะดาบไปตีเลยพี่ดาบจะดาบไปดิ้วสวยเนาะโมหะวินมีถ้าจะตีเนี่ยพี่เอาลงเด็กไปเว้ยวายมาใส่ถูกบีโอจูดามา เดี๋ยวอาทิตย์เดียวมาลองมาตัวเองเนี่ยยี่ปีสองก้อนเนี่ยที่ตนาเดาเชื่อเอร่าก็รู้ว่าเด็กก็นัดตัวทำไมที่ตนาโนกมียานับเด็กเก่งขี้นักเด็กเชื่อที่ตนาเป็นหินนัดอับปัจจัยสานักเด็กเด็กกูยังไม่ดูเนี่ย เดี๋ยวสุดาไม่ชีโร่บูเลยปีเก็บเจ้าเข็มกงเงี้ยบีนาคาโกมยอมมาบีโร่เลยเวลีนั้นมันนี่เนี่ยนาคาสุดาไม่ยอมตีบูที่เก็บเสียมลาตีบูเด็กถ้าเราเรียนไล่นานนั่งกูโดยยิ่งช้านามาเป็นชีมาเว็บสิบสิบสิ่งดีเสียบีเป็นมามีใช่ที่อดีตเนี่ยนาคาโกตัวนี้ลูกสิกาเป็นมาหน้าเสียละ
Adik sura mesirabu, naga sura meyautibu. Tegemnya sesenian ti mesir, nyai tetaya yame. Tadi ni ama adik sura leme. Longwe kuare cingkala gap sikere ane tahu ma adik lupa ramahu pu. Kudin lip sikere ane tahu adik sebabi sura bu nale mulure. Kudin lip sikerau. Orang apa sih kerana ini thari ini dan dunia thari mesuhi belum yang kau malai. Orang apa sih kerana dia masih rawat lo. Kuda ini apa sih kerana dia terkejar masih rawu. Adikku elu nale ya. Adikku adik mah thari bolore. Masih rawu masih rawu lo mandi bolore. Adikku adik mah thari nai lo. Aku tu ni cijara tutu kuku. Elu bayi jauh melari dek naga gule sanari so biru cuju cuju biru ni jalu. Si di lila ya la pemaya la naga sura. Tegap si di la mahu. Tegap jauh melari u. Nyesua biaga. Cenyang dada miam ni jin nyesua. Adikku menduyau, naga ku menjansiau. Adik surah pika wimsiau, naga surah yang melalimu. Elong yoshima. Adik surah, adikku matuahu, naga ku matuahu. Dekat letri mamlu niyamle. Besok banyasa yodama tata upatati. Atta hira atten ku pandang wira menubjuhayi. Aku lolo se. Sipsi nere tabawa diyahu Manti piro nevare Akhu lolo zepsi nere Sipsi nere Tabawa diyahu poma Manti piro nevare Dasa ye Adi ko mayao Naga ko mayao Dabi la lepsi te Aman dia buat dia juga adu bila lepas ini. Adik apa sih kerja yang dia buat dua biru. Tapi awak dia dia jangan tiba sudah. Toto melalui awam. Lepas ini naga ko cuci biru dua ini. Tapi awak dia dia jangan aman tiba sudah le melalui awam. Ku lolo lepas ini dah le ku aman tiba. Tapi awak dia dia jangan tiba juga lah. Aman dia aku tiba dua tukur itu nila me. Aku lulu. Isu bama apa sih dia aku aman dia. Adik kau le nala nene, naga kau le nala nene. Oh, adik tua le. Dah mula web sih kira nala nene. Oh, naga mana le? Dah mula web sih umal nala tua nene. Tayang besok bama apa sih dia aku? Aman dia orang culai ame. Adik kalah apa sih kerja aku? Aman tiba sudah meluai aku. Mendengar sosa gedung aku perlu sedih sih kerja sudah aku tuh je yang ti naik mama lah. Penelu sosa gedung sudah ti naik mama lah. Kulolol deh sih dia aku ti ma. Aman dia aku ti naik na. Ramya swafiaga, besok bama apa sih dia lalu? Aman ti biru dan ni mesuji, aman ti dia sudah apa sih dia dah ni ti dah upiora. Balai mu mesiwe ni, apa sih dia apa sih dia dah ni ti ni dah. Kau tinggal lu ti dah mau bo biru mati bo lo biru mati bo, apa sih dia dah ni ti lagi dah. Madri berana atau dah ni dikolo ma. Lelah jilu sih, sih ni dah buat sih ni dah dah ni tiba buat adika tembira wa. Kalau ti ni lu sih, ada hira ada kupa. Ini ti ni lai de, aje ma. Ti le ada ayun ni ga di segu, lawa sih aw macam yang naibu, doa sih aw le macam si naibu.
kau naik dek jutia. Isu bama pilih rawum pilih rata tini ye. Eri cima, eri tizia lijam tizia lawa lem psiku, doa lem psiku lupiola. Tahu mian suam jawa. Atta hira, isu bama pilih rawu tini. Eri ayonga tiziku lawa psi aw mpsha yang naibu lutole. Aten kopa, doa psi aw le mpsha si naibu lutomale. Lama kau naik segala lama. Lama cipta rau, cahaya kaya lelu nale yang mabok. Tolap cipta rau, absensi kaya lelu nale yang mabok. Dukungum yang lelu, dukung dia cahaya lelu, dukung dukung itu ijonya. Si tema erau cai tuari, bet tuari, daya tuari, tepoja tuari soye. Eri ayunga kusiko, loba psi ang tui sang piayang tuabi. Kuwa elinya kanayabi, eliza kanayabi. Loba psi tuabi soye, ayunga eliza rau kayari lupiore. Palau tepoja dia kaune segalole. Kerde ayun ini dia mah, terus dia ni kan, si bola ni tu boh jauh jauh tu ni tu boh, dah beli, dah mel, kusi dia mah lupa apa tu ni, kiri ayun ni apa mah, ayun aku buat tu sama saya yang tu lah, dah jauh, udang bali tu mah, kadali tu boh sih. Atta dan tata rupena piya rupena apiya. Dukha dukha ta rupena pamata mati wadati. Kisubha maapsini rahu mati vene. Mimiyoyo pavo sada nime sulusi ene. Daya vay mahute loka jiya. Daya vaya lulu hansam viro. Eri meni retra vahu. Nisalime shwamu pijilime. Selorawa loga jima daya daya mesibu sudah tiba. Tuto kuwa sini dahu matiu amatame nilai mesuino. Daya we muda loga jia we. Daya zia lulu ne kusiku nisa tali me fizi tali me pemata matiu tadi. Tadi matare me ni re. Bopo yoyo ni re poku. Loga wa linya leza tali. Daya we mukde loka, daya we alulu ne linya tuani, lisa tuani. Itulah we. Piya rupina apiya. Cisya kinsya mukde loka jika, cisya kinsya alulu ne me ni de, kapowo ni de luo, luamu piji tuani. Dukan dukan dah rupina. Sinye de tabawa tiari gawe. Kau nak lulu, cina nak lulu, kau lama tuan le, pizi tuan le, leza tuan le. Macam kau ni terbawa ini, kau ni lu ten ah, mei ni dia terbawa lu, loka la, leza tuan. Ayu ni ya leza muka macam ni musuhnya. Besok bapa apa sih ni lu, mandi ni bu, lori sura, tika, toce segala bu, nale bu, lori. Tahu jora ada hira. Tiada ada ayam siku lawap si aw, macam ayam naibul. Dari la makau, ada yang kupa. Dorap si aw le macam si naibul. Dorap si dua bisoy ayam ye macam si rau, kana ya le sore tiba. Tukuku mianai lo, tukuku jalai lo, tukuku tuya cuya lo. Buku senam milu, tui milu, jam milu, si dewa. Mujin namu si dewa, macam mu doa dan doa mana dalam sila bisoye. Eri ayam aku si ku, si si doa le, pelau kau no. Doa dalam cita hasil, ya si doa le. Kalau besok bawa apa sih ni dah udah, mandi mesoye. Eri ayam di si ku doa dalam siau, macam si naima u le.
Dalam bisub bama, sini dia dapat waliu, manti ni dia aloga, aloma cuci cuci mana sura, nale ya ma, senyap zirat de, de naga gomadwa aw tabi dalam cete, lupa doa dalam cete aw cuci tabi dalam cete, dalam ini ni de ni lo, mimi de cuci de ni ni sura loga ma bisu de, tabu binya si de kan nale de doja. ตังวิรมนุปยุให้เอริณีเรณีโกปวามะจาเรจูซาจาเรอัฏฐุจาเรปฏิกาละตะตุฏฐมากาถาลี4ภูชีวะเนี่ยกูกาถาณปุเปล่าเกดีตันนานอกมิยะณปฏิกิงคีอนาคตะจราดีตันปะหินันตะอัปปะเตสะอนาคตะ ဒေဆိုတာပြီးခဲ့ပြီမရှိတော့ဘူးဒါကြောင့်အတိတ်နဲ့ပတ်သက်ပြီးတော့အစင်မလိုက်နဲ့အနာဂတ်ဆိုတာမရောက်သေးဘူးမရှိသေးဘူးဒါကြောင့်အနာဂတ်နဲ့ပတ်သက်ပြီးတော့လည်းအစင်မလိုက်နေတယ်ပြစ္ဆုတ်ပံနေစာရောဓမ္မတထထထဝိပဿတိအတ္တဟိရအတ္တေကုပ္ပံတံဝိရမနုပြုဟေယိပြစ္ဆုတ်ပံမှာဖြစ်နေတာကိုအမှန်တိုင်းသိပါဒါဆိုရင်ဒီစေဟာလောဘဖြစ်အောင်လည်းဖြာရောက်မခံရဘူး တော်သာဖြစ်အောင်လည်းအဖြစ်စီမခံရဘူးဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေဟာဒီနေနည်းနဲ့ဝါမြာကြိုးစားအထုပ်ပြီးတော့နေကြတယ်အဲ့ဒါမြတ်စွာဘုရားကဒီနေနည်းနဲ့နေဖို့အတွက်အကြီးမားဆုံးတောင်းအားတစ်ခုအနေနဲ့တတိယဂါထာကိုဆက်ပြီးတော့ဟောတော်မူတယ်ဣဇေဝကိစ္စမတ္တဗောကောဇေညာမရဏံတုဝေ နာဟိနောတင်္ကရံဒေနမဟာဒေနနာမေဇုနာအခုပဲဒီနေ့ပဲအဲ့ဒီမြင့်မြတ်တဲ့အလုပ်ကိုလုပ်ဖြစ်အောင်လုပ်လိုက်ပါဣဇေဝကိစ္စမတ္တပါအဲ့ဒီမြင့်မြတ်တဲ့အလုပ်ကိုဒီကနေ့ပဲလုပ်လိုက်ပါဘာဖြစ်လို့တော့ကောဇေညာမရဏံတုဝေအနက်ချက်မှာနေရမယ်မနေရဘူး ဒီလိုကိုလုပ်ခွင့်ရှိအောင်မယ်လုပ်ခွင့်မရှိတော့ဘူးဆိုတာပေါ့ဘယ်သူမှမသိချာမသိနိုင်ဘူးလက်ပြန်သေးလိမ့်မယ်လို့ပြောတာမဟုတ်ပါဘူးသေခြင်းလဲသေနိုင်တယ်နေခြင်းလဲနေရနိုင်တယ်သေရမယ်နေရမယ်ဘူးအတိအကျမသိတာကတော့အမှန်ပဲဘာလို့မသိနိုင်ဘူးလို့ပြောရတော့အကြောင်းပြချက်ခိုင်ခိုင်လုံးလုံးပါတယ်အဲဒီကာထာထဲမှာ နာရှိသောသင်္ကရံဒေနမဟာဒေနနမေစုတာညာစွာသောစਿੱတိရှိတဲ့တေမင်းနဲ့တတ္တဝါတွေမှာဘယ်ချိန်မှတွေ့ရမယ်ဆိုတာချင်းချက်ထားတဲ့တိုင်မြင်ထားတဲ့ဆိုတာမရှိလို့ပါတဲ့ဒီနေရာမှာညာစွာသောစਿੱတိရှိသောတေမင်းဆိုတာဘာကိုပြောတာလဲဒီခန္ဓာကိုယ်ကြီးကိုပြောတာ သူမှမတက်လည်းပဲတစ်ချိန်မှသူ့အတူတက်သူ့အလိုလိုသေးသွားမှာဒါကြောင့်ခန္ဓာကိုယ်ကြီးဟာတက်တက်တဲ့သဘောရှိတယ်တက်တက်တဲ့သဘောရှိတယ်ခန္ဓာကိုယ်ဟာတည်မင်းမင်းညာစွာသောစਿੱတိရှိသောဆိုတာကတည်တတ်တဲ့အကြောင်းတရားတွေအလွန်များတယ်လို့ပြောတာစਿੱတိအများကြီးရှိမှတော့ဒီတည်မင်းကိုဘယ်တော်ဘာမှအနိုင်မတိုင်နိုင်ဘူးဆိုတာကိုထင်ရှားစေလို့လို့ ညာစွာသောစਿੱတိရှိသောလို့ပြောတာညာစွာသောစਿੱတိဆိုတာကတေစရာအကြောင်းတရားတွေအလွန်များတဲ့အနေအထားကိုရည်ညွှန်းတာကိုရတာတဲ့ခန္ဓာကိုယ်ကြီးကအကြောင်းမျိုးမျိုးကြောင့်ပျက်စီးနိုင်တယ်အခိုင်အမာတည်ဆောက်ထားရမှာဟုတ်ခုချိန်ကိုယ့်ရဲ့အတွင်းခန္ဓာထဲမှာဘလို့ယောဂါတွေတည်ဆောက်နေလဲဆိုတာကိုမသိနိုင်ဘူးခုဒီနေ့ကနမေကြီးဆရာတော်တပါး ဆေးစင်းနေဦးလဲမှာကင်စာဖြစ်တယ်ဆိုတာကိုသိရတယ်စင်ကာပူမှာတောက်လျှောက်ခွဲဆေးရတယ်ဦးကြီးကိုတပေးလောက်ဖြတ်ရတယ်အဲ့ဒီဖြတ်ထားတဲ့ဦးကြီးကိုဓာတ်ပုံရိုက်ပြီးတော့ပို့လို့သူနဲ့ရင်းနှီးတဲ့တခါတွေကလာပြလို့ဘုံဘုံကြည့်ရတယ်တပြုတ်ခိုင်းလို့ရဲနေတယ်အတွေးကြီးကအဲ့ဒီဦးမှာကတ်နေဘာကြီးမှတော့မသိ အဲ့ဒီဆရာတော်ဆိုရင်စားတာတောက်တော့လာလာဈေးပုံမှန်စစ်နေတာဖြစ်တာပါပဲသူကသူယောဂရှိတယ်လို့မသိပါဘူး
ဒီကနေ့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 
Malu yang pide alu dia, we asa biru ni. Atau dia mah biru, loyi loyali me. Loyi sudah ada tiada, biar buat cengal dan silau. Siung ni siung ni me. Biar senjai masih ada cima jalan nak nak, ada buma si mama ho. อุจินุระฤกะกูอดุลิกูหุเทนาอะลงกูตีรอมูเดญัสวะแกยะสะลาวมาไม่ยอมเมโกกูอะกูตีลาบีหุลาบีกูอะตั่วกูหมาลาบีดิโลเทนนี่ราวพะยาเปียวราจ้ายอมเมจ้าตะชั่วอะไรยอมมาไม่ยอมเมโกกูเมสอพะยากะอิสิวะกิสะมาตะบังกอเซญะมรณันตุวิ นายหนอเต็งกระดานเตนะมหาเตนะมิสุตะมิญญะเตอลุกโกคู่เวลุไลปาเนี่ยเพียงลุกขึ้นชื่อไม่มีชื่อไม่ตีนายมูพระพุทธโลเปสีเสียอาจารย์เตยะฤอลอมญาฤติขณะโกยีเนี่ยตะเนียะภิญสิทธิอลอมญาฤเตยเมเนี่ยมีรุเปเชิงตุยะเมรุจิ้งเฉ็ดทาราไตเมนทาราไม่ชื่อเตตะกะ มังกรเนี่ยลูกก็ลูกพี่ผู้ตบาวะจ่าเลยอาจารย์พิจารณ์ก็ไปไปแล้วยศวิทยาไต่ต้นน้องมูลาชิงชอบไปอยู่ตัวเราไม่หกแต่ว่าตรงมุมยาวกาถาลีกุมยาวกาถาว่าอีวงวิหารีอาตาเป็นฮอร์ดามัดดันดีโตดาววิปัสสิกาและโตดีตันโตอาศิกเตมุนี อิสุปมาဖြစ်နေတာလေးကိုအမှန်ကန်တည်ပြီးတော့အတိတ်ကိုလည်းမပြန်အနာဂတ်ကိုလည်းမကြံမဲနဲ့လောဘဒေါသမဖြစ်အောင်မြင့်မြတ်သောနေခြင်းဖြင့်နေတဲ့ဒီနေနည်းကိုနေရောညာရောမပြင်းမရှိထက်တန်တဲ့ဇွဲလုံးလာဝိရိယနဲ့ပွားများအထောက်နေတဲ့ပုဂ္ဂိုလ်ကိုငြင်းအေးတော်မူပြီးဖြစ်ကြတယ်ဘုရားအစရှိတဲ့သူတော်ကောင်းကြီးတွေက အလုံးကောင်းသောညရှိတဲ့ပုဂ္ဂိုလ်လို့ချီးမွမ်းကြတယ်တေဝံဝိဟာရင်အာတာပိအဟောရတမတ္တန္တိတောဒီမြင့်မြတ်တဲ့နေနေနဲ့နေရောညာရောမပြင်းမရှိဇွဲလုံးလာဥရိယထထသန်းသန်းနဲ့အာထုပ်ပြီးတော့နေတဲ့ပုဂ္ဂိုလ်ကိုတန်တော်အာသိကတိမုနိငြိအီတော်မူပြီးဖြစ်ကြတယ်ဘုရားရှင်ကိုလိုမျိုးကြီးတွေကချီးမွမ်းကြတယ်ပြောဆိုကြတယ် ဘလို့ချီးမွမ်းပြောဆိုလို့တံဝေဘဒေကာရတောတိဒီလိုကတော့ကောင်းသောညရှိတဲ့ပုဂ္ဂိုလ်ပဲကောင်းဆုံးနေနေလေးနဲ့နေထားတာဆိုတော့ညအိပ်ဆက်မဲညရောက်ပြီဆိုရင်အလွန်မင်္ဂလာရှိတဲ့ချက်တည်ရှိတဲ့ကောင်းသောညလေးကိုငြိမ်ငြိမ်ချမ်းချမ်းမေတ္တာရှိရှိဖြတ်သန်းနိုင်နေပေါ့ကောင်းသောနေနေဖြင့်နေမထားဘူးအာယုံကိုအမှန်တိုင်မသိဘူး อายุเหลดาได้ขันยาได้อายุผิดศีลได้ขันยาได้อายุเหลดาได้ขันยาได้ฉะนั้นโลภผิดตาก็เปล่าอายุผิดศีลได้ขันยาได้ฉะนั้นโทสะผิดตาก็เปล่าเอตุโลดาณีเวสวยเห็นเนาะกองทอณีจึงผิดณีมาทาได้ด้วยจังกองทอญะไม่ผิดနိုင်อูดาว่าเตียอุทุจะได้ปกโกรุด้วยอลอมอังวันกวนจะศีลได้ตัมโพผิดลงไม่ได้ยัสสะพยาเยเทศนา ถ้าจะบาเวဖြစ်ဖြစ်အမှားတိုင်းတိနေအောင်ငါစူးစမ်းမေးတိနေဖို့လောဘာမှအရေးမကြီးဘူးဆိုတဲ့ခံယူခြင်းနဲ့ကောင်းကောင်းဆိုးဆိုးစိတ်တိုင်းကြကြမကြကြရုပ်ပဲဖြစ်ဖြစ်နာမ်ပဲဖြစ်ဖြစ်ဖြစ်နေတာလေးကိုဖြစ်နေတဲ့တိုင်းလေးအမိရဖန်ပြီးတော့တိနေအောင်စူးစမ်းပါ
apa mada sudah tadi dia lagi tapi dok jogi tu dah wang tu di esok biaya esok mak esok bama ama dah ti biro ni on ni ren niu cuza atau biro menya punya menye bangun ni menya tu cak menya mau piu nanya deh tu dah wang ni pijah bahasa tadi.